ပြီးတော့ဘေးအနေနဲ့ကင်းရှင်းပြီးတော့အီးထဲမှာဆေးလူစုတောင်းပေးပါတယ်ရှင်။ဒီနေ့တကြံပါအားလုံးပဲဆေးကျမချင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဆုတောင်းပေးပါတယ်ရှင်။ခေပါအားလုံးနှစ်သက်ပါအားလုံးဆင်ပြေမှုတွေရှိကြပါစေလို့ဆုတောင်းပေးပါတယ်ရှင်။ ဟုတ်တကြံအတွက်ဆုမွန်ကောင်းဆုလို့ရှင်เนาะညီမတို့အားပေးနေတဲ့သူတွေရောပေါ့เนาะဒီကနေပြီးတော့အခုကြည့်ရှုနေတဲ့သူတွေအားလုံးလဲတကြံကဒီနေ့ညီမနှစ်သက်ကနေစပြီးတော့ပေါ့เนาะအားလုံးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ညီမဆုမွန်ကောင်းတောင်းပေးပါတယ်အတားရင်နဲ့ဒူးအေးချမ်းပြီးတော့အားလုံးလူချင်းနဲ့ စုတွေလူချင်းနဲ့ဖြစ်ချင်တဲ့အရာတွေအားလုံးဖြစ်လာပါစေလို့ညီမအားစုမကောင်းတောင်းပေးပါတယ်အခုရောက်လာမယ့်နှစ်သက်အခါတကြံသမီးရမှာပေါ့နော်လူကြီးမင်းများအားလုံးစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေပြီးတော့ကျမကြီးလည်းဂရင်းစိုက်ကြပါအပြင်တော်လာလေးပေါ့နော်နေရမ်းပူတယ်အဓိကတော့ညာတီဥဒ္ဓဝအရမ်းပူတဲ့အတွက်ကြောင့်မို့လို့ကျမကြီးလည်းဂရင်းစိုက်လုံးလုံးချုံချုံလေးနဲ့ကြော်
တောင်းပြပါတယ်။ဒီလိုမျိုးပေါ့နော်။ချက်ချင်းလေးကြားရဲ့အချိန်မှာပေါ့နော်။အကုန်လုံးပဲဒီဆွမ်းတော့ကိုတို့လိုပဲဆွမ်းပြပါကြပါစေ။နောက်နေ့မှလည်းကြိုးစားပါစေ။ဒီကတော့စိတ်ချမ်းသာလို့ပါလေ။ဒီနေ့ပဲဆက်သွားကြပါ။စိတ်ချမ်းသာပါနဲ့ဆက်သွားလိုက်ကြပါစေ။ဆက်ကြပါစေ။ဒီနေ့တစ်ချက်မှာလည်းအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့ဆုတောင်းပေးပါရစေ။ဟုတ်ကဲ့ပါခင်ဗျာ။နှစ်သစ်မှာစပြီးတော့မှညီမနိုင်ငံသူနိုင်ငံသားအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံပြီးတော့မှဘေးဘရာတွေဝေကန်နိုင်ပါစေလို့ဆုတောင်းပေးကြပါရစေခင်ဗျာ။အားလုံးပဲနှစ်သစ်မင်္ဂလာပါခင်ဗျာ။ကျွန်တော်ကရေချီလို့နေမှာနေတော့တော့တကြံနေပါရဲ့ဆိုရင်ဖွဲရမ်းခါကြရတယ်လူဖွဲတွေပေါ့နော်တော်တော်များများနိုင်ငံသားမှာနေတဲ့လူတွေတော်တော်များများမျိုးကြီးမှာနေတဲ့လူတော်တော်များတော့တကြံမှာဖွဲမှာပြန်ပြီးတော့ခါကြတော့တကြံဖွဲမှာလူကြတယ်အလူလူတာပေါ့နော်အဲ့တော့အမအဲ့လိုမျိုးလူတွေမှာဟုတ်ကျွန်တော်ကတယ်နောက်တော့ကြော်ချင်တာဟုတ်ကွာကြော်ချင်တာဆိုတော့အလူဖွဲကိုလက်မခံခိုင်းအောင်မမေ့ဘူးအမအင်းရှိမှာရေဘက်လူမျိုးမန်တဲ့အုံးလက်မတက်ကလေးပေါ့နော်မန်တဲ့ကလေးထိုးတယ်ထုံးစံတိုင်းပေါ့နော်နေဘက်မှာရှိတယ်လို့နေရာကြောက်ဖောင်းမှာနေရာဆိုတော့ညောင်ဥကိုသွားလေတယ်ပခုတ်ကိုသွားလေတယ်ပုပ်ပေါကိုသွားလေတယ်အဲအမှတ်တရတွေကတော့ပုပ်ပေါမှာပေါ့နော်အဲ့နေမှာဒီဒီသကွာမြေတဝိုက်ပေါ့နော်တော်များများမှာအဲ့မှာပုပ်ပေါကနေပြီးတော့ဗာလဲသကွာပန်းလေးလက်ဆောင်ဝဲလာကြတယ်ပြီးတော့တငယ်ချင်းတွေပေးကြတယ်ချစ်သူကြီးစားတွေပေးကြတယ်အဲ့လိုမျိုးရှိတယ်မှတ်ရတော့ဆိုင်ငယ်မှဖူတာကျမဆိုင်ရူသူရနကလိုက်တာအဲသူရနကလိုက်တာမောက်တာကိုရိုင်းမောင်းရင်လည်းမောက်တယ်ဆိုင်ကကားလောက်တော့ကျန်းကျင်မောင်းတယ်ဟုတ်စုခမ်းတာပေါ့တော်သေးရိုက်မခံလို့အနိုင်နေမလို့ရိုက်မခံတော့ဆိုရိုက်ခံပါတကြမ်းမမမရရဆိုလို့ရှင်ခလေးဘွားတော့ကအမှတ်တရဝင်ပြန်ပြောမှထင်တယ်ခလေးဘွားတော့ကတကြမ်းမတော့ပေါ့နော်ညီမအလီဟိုဟိုမိကတန်းလောက်မှာပေါ့နော်တိလရှင်တိလရှင်ဝတ်ပေးတာပေါ့နော်တိလရှင်ဝတ်ပြီးတော့တိလရှင်ကြောင်းတိလရှင်ကြောင်းကိုပေါ့နော်မိမပို့ပို့ပေးခဲ့ပြီးအိမ်ခဏပြန်သွားပြန်သွားအမညီမရဲ့ဦးလေးတွေကတကြံကားနဲ့လဲတကြံကားလဲလဲညီမတို့ဖုန်းကြောင်းရှေ့ရဖြတ်တော့ညီမမမေကိုထွက်ဆောက်နေတိလရှင်ဝတ်ဆောင်လို့ထွက်ဆောက်နေတဲ့ချိန်ကကာလမှာဦးလေးတွေကနေပြီးဟာမတကြံကားလာပြီးတော့ကမယ်ငါတို့မန်းတရှိမှာတော့ကကြမယ်လိုက်မလားဆရာလေးဆိုရအောင်ဆရာလေးအဲလိုက်မယ်လိုက်ကမယ်ဆိုဆရာလေးကကလို့မရအောင်တော့ဆရာလေးကအဲတိလရှင်ချွတ်မှာကလို့ရမှာဆိုအာတိလရှင်ချွတ်မယ်ဆိုတိလရှင်အစာယူချွတ်ပြီးတော့အဲလေအင်ကြီးကိုယ်ပိုင်းဂရုံးနဲ့အဲတကြံကားကြီးနဲ့လဲထဲကိုပါသွားအဲ့ဒါတော့မတရားမေဖုန်းကြောင်းမှာလက်ပြန်ရှာတော့မတွေ့တော့ဘူးအာတကြံကားနဲ့အဲ့တိလရှင်ကဂရုံးနဲ့အောက်ကပေါ့နော်အောက်ကတော့တိလရှင်ကအပေါ်ကတော့ဘာမှမပါဘူးဂရုံးနဲ့အဲ့လိုမျိုးရှောက်ပြီးတော့တကြံကားကြီးနဲ့ရှောက်လေကတာအဲ့ဒါတော့မတရားပါပဲဟုတ်တကြံနဲ့လားတကြံနဲ့ပတ်သက်လို့ကဂျက်စီကတကြံကအရန်အပြင်ထွက်တာရှားတယ်ဘာလို့လဲဆိုတော့ဂျက်စီအသားကြီးကအရန်လေအထီးတိုက်လွယ်အသားကြီးဆိုတော့လေတော်လဲဟုတ်ပြီးတော့အိမ်ကလည်းတယောက်တည်းဖြစ်တဲ့တော့ကြောင့်မဟုတ်လို့ဘဲမှလည်းတကြံဆိုလို့ရှိရင်ဘဲမှမထွက်ရတာများပါတယ်ထွက်လဲဟိုတနစ်မှအဲ့လိုအကြာကြီးနေမှတစ်ခါတော့အဲ့လိုထွက်ပူတာဆိုတော့လေအဲမမတ်ရရတစ်ခေါက်လာမယ်မသိဘူးလေဘူးတဲ့အဲ့လိုရက်ွက်ထဲမှာပေါ့နော်ဂျန်စီကအဲ့ရေမထိဘူးဆိုလို့ရှိရင်လုံးဝရေမထိကျင်တာတကြံရေကိုလေလုံးဝမထိကျင်တဲ့အချိန်မှာတရက်ပေါ့နော်အဲ့လိုမျိုးအပြင်ကိုထွက်တာပေါ့ရေကလုံးအကွက်ထင်တာပေါ့ဟဲ့ဒီတကြံမှာငါတို့လုံးဝရေမထိတော့ဘူးရေမထိတော့ဘူးဆိုပြီးတော့ပျော်နေတဲ့အချိန်မှာတရက်အဲ့လိုမျိုးမုတ်သွားဝယ်တာပေါ့နော်အမကလေးလေးရရေလိုက်ပတ်လို့ဆိုရင်ငိုတာအဲ့တခါတော့ငိုဘူးလေရေထိပါလို့ဆိုပြီးတော့ကြံကတော့နှစ်တိုင်းခီးထွက်နေကြတိုင်းပဲထွက်ဖြစ်မှာပါဟုတ်အဲအလုံးနဲ့ပတ်သက်တဲ့ခီးပဲဖြစ်တာများပါတယ်ဟုတ်အဲအဲ့လိုမျိုးပေါ့ငငယ်တုန်းကတော့ရေကစားတာသဘောကျတာပေါ့လူပညာလုပ်တဲ့အချိန်တော့မှတော့ဂျန်နဲ့ပတ်သက်ပြီးတော့လူပညာကြီးစလုပ်တဲ့အချိန်တော့တချင်းစုပစ်တာများတာ
ငယ်တော့ဆိုရင်တော့အမေနဲ့တူတူအဲကျွန်တော်ကဆိုင်မှာကျွန်တော်ကနေပြန်ကုန်ဆိုင်ဖွင့်ထားတာကိုဖခင်တွေចောင်းចောင်းနေပလင်းလေးရောင်းတယ်လေအဲ့မှာကျွန်တော်ဖွင့်ထားဖြစ်တဲ့အမေနဲ့တူဖြတ်တန်းတယ်အသက်ရကြီးမှာတော့ကိုယ့်ဘက်ကိုတငယ်ချင်းနဲ့တူဖြတ်တန်းတာဖြစ်တဲ့အထူးကြီးရအမတ်တရားတော့မရှိပါဘူးအော်ဒါပေမဲ့အခုပြောမှကျွန်တော်သတိရပါတယ်ငယ်တော့ကအာစတီးရေပြုတ်ပူစားဘူးတယ်ဟုတ်ကျွန်တော်တို့ကကြတော့ဟိုဟာဈေးတယ်ပေါ့နော်ကုန်တယ်ပေါ့ကုန်တယ်ဆိုတာကျွန်တော်တို့ကဖျားမှဟိုဖျားចောင်းចောင်းနေပလင်နေစင်းလူတွေចောက်စင်းလူကျင်းစင်းလူရောင်းတာဖြစ်တဲ့အတွက်ကုန်တယ်ဆိုတာတစ်နှစ်ရှည်တစ်နှစ်ငွေဆိုတော့လေပတ်စံရှိတဲ့ကရှိတယ်မရှိတဲ့ကမရှိဘူးပေါ့ရောင်းရရင်ချမ်းသာတယ်မရောင်းရရင်စင်းရောပြောင်းအဲ့လိုဥဒေမျိုးပြသတာဖြစ်တဲ့အတွက်အဲ့ဒီသူကြံအနည်းနဲ့ခက်ခဲရလားမသိဘူးကျွန်တော်စတီးရေပိုင်မဝယ်ပေးလို့အဲ့တော့ကျွန်တော်စိတ်မကောင်းဖြစ်ဘူးလေအမတ်တရားလေးအဲ့ဒါနောက်ပိုင်းတော့ပြန်ဝယ်ပေးရထင်တယ်ခင်ဗျာ